今天个咯 ，salmon sashimi sushi 一种 hot pot again 那个，谁在 buffet 哇啥路亚买一边，比亚哇 free flow 道路亚的 Japan buffet 上流，靠到马背皮包嘞，来开皮包喏。啊 ，Japan 大 buffet 上呢，嗯，在那路吃哪边皮皮 ？AC 的最新哪边？新边伢子都放喏。Hello， 妹妹，你好啊！妈咪是刚刚你进来就是话嘞，今天你啊咯，那么是两毛五毛钱的寿司吧嘛？这边在不会拉萨白皮包嘞，哎咯，第三天讲咯，寿司嘞皮毛那皮啊 free flow 嘞呀，就等下你要的嘛？这边在的啥皮？切皮，大家好，来去玩咩？ก็จะน้องเนี่ยใส่ในยาบาบีดีไซน์ปุ่มในเจ้าลงว่าเอซิซิลีเนี่ยทันลูกก่อนเนี่ยปุ่มแต่รีบอ่ะเนาะจะน้องว่าถ้าวันนี้จะเป็นสายใส่ในตั้งเงินเนี่ยชิมมาสุดอ่ะดีไซน์รีมาจ้าเราอาลากับผู้ฟิวมาแพ็กเกจในยูชีบอ่ะเนาะจะน้องรักสแตนด์แพ็กเกจเนี่ยพรีเมียมแพ็กเกจดูวิชีเลยจะน้องว่าจะถ้าวันนี้ซาชิมิโรปิอาฟิวราซาจะน้องรักสายต่อเนี่ยชิมมาสุดอ่ะจะน้องพรีเมียมแพ็กเกจเลยอยู่ในบ้านไหมที่พรีเมียมแพ็กเกจมาจ้าเราสแตนด์แพ็กเกจมาป่าเลยโอ้ยแต่จะน้องรักสตงูย่างในแบบพรีเมียมจะน้องอัตราดีเพราะจะน้องซาชิมิโรปิอาฟิวราซาป่าเลยบ่แต่เนี่ยปกติมันเนี่ยปาบีดาบอเนาะดีไซน์เนี่ยจะเราอาลากับผู้ฟิวปุ่มในมิบชะตาจะเราจะเราดาบอเนาะตัวมาอยู่มาตัวเช็คเช็คพิเศษอยู่ในลักษณะที่ชาบีอะไรเนี่ยเราจะเรามาจีนาลิจิแล้วมันเนาะกูว่าเราจะนอนเราเฮฟวี่บ่เนาะเฮฟวี่เมนูนี่มาซ่าเกี่ยมาจะนอนเราสเตดานี่เนี่ยซ่าไม่เมนูนี่มาได้บ่เนาะถ้าส่วนนี้ชูกาวากาเมย์ยี่นี่ตกเลยบ่เนาะพี่เราเย่ต้องนี่เนี่ยมิโซเลี้ยวเลยมาได้บ่เลยจะนอนเราที่บ้านก็ดาวบ่เนาะจะนอนเราเอตามาเมย์ยี่ดาเป้เซนตัวเปลี่ยนเปลี่ยวไปตัวดาวบ่เนาะซาลีผิวไปดาวบ่เนาะตามากูยากิสุเอฮาลิวจะมาได้บ่ถ้าเนี่ยเจ้าอุเลยบ่เนาะจะมิโซซุเลยตอกเช่นเนี่ยเอาแต่ยาจิ้วเนี่ยเนเน่เล็กๆมันๆเอเอเลยสว่ะดิมิโซซุปุปุเลยกวดดีเลยบ่ต้องจะบ่ต้องจะบ่没有鲜肉啊，呗喏。spicy 功能里打的呀的。嗯。嗯。哎，你这吃对了喏。嗯。哎，咱们美丽啊，叫着，而且啊，西流就那家么，不是里呢，就改改比较特别啥了，喏。กูว่าเราปีบินเซบูแต่วันที่ประกาศซาชิมิโอซูชิเดียวสเต็กเดียวจะโน้ตแต่สเต็กกูมาท้าไปไอ้เราที่เนี่ยเราจะเป็นดาลีสายเนี่ยมาลงว่าเลเลสเซนเนี่ยมาพยายามที่จะชิมไปบ่เนาะเชียร์ยี่เนี่ยอีว่าเว้ยโม่ปีว่าดีพรีเมียมแพ็กเกจมาจากเราพีอาร์ฟรีโปรบินซาชิมิโรดีสเตเดียสับไปค่ะจากปูยอเลยแต่หนาวเนาะพรีเมียมยาดาลีมาคันซายซาจินเนี่ยสำหรับพรีเมียมแพ็กเกจเนี่ยยุ่ยเช็ดหนาวเนาะดาลีอ่ะเราเซลโมซาชิมิเลยบ้างแล้ววันเลสเซนเนี่ยเว้ยโอเคอะ cheers cheers มึงยังมีเลสเซนเนี่ยเว้ยအဒီကဒီဆယ်မွန်ဆာရှိမီလို့ပြောဆိုရင်လေဒီမှာကတော့ frozen ကိုတုံးတာပဲမဟုတ်ပဲလုံးဝ fresh ဖြစ်တဲ့အသားကိုပဲလက်လက်ဆက်ဆက်ချက်ချင်းလိပြရပါတော့အဲ့တော့စားရရတာပို့ပြီးတော့အရသာရှိရယ်ပို့ပြီးတော့နူးညံ့တယ်ဒါလေးကတော့ဟာနာမကီပါတော့ဒါဘေးကနေဆယ်မွန်လေးပတ်ပေးထားပါတော့တော့မီယိုနီစ်လေးပါရခါကြောင့်တော့ဆက်ညာပဲဒီမှာပက်ကိမှာပါတယ်ဆာရှိမီကိုလုံးဝကျွန်တော်ဒါစိတ်ကြိုက်စားခြင်းလို့ကျွန်တော်ယူလိုက်တာပါတော့ okay ဒါလေးကတော့တိုဘီโกဆာရှိမီလေးပါနော်သူကလုံးဝပစုံဥလေးဆိုတော့စားလိုက်တဲ့ခါကျရင်ကစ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 ်နဲ့ဖောက်ဖောက်ဖောက်လေးပါနော်ဟန်ရိုလေးပေါ့နော်ကျွန်တော်လက်ထဲကကြတော့ကယ်လီဖိုးနီးယားဟန်ရိုလေးဒါလေးကကြတော့တူနာအာဗိုကာဒိုဟန်ရိုလေးပါနော်ကျွန်တော်တို့အခုမှာပြီးစားပြထားတဲ့နေရာကြတော့ဒီစာရဲပေါ့တော့ဟော့အိုက်တမ်လေးဖြစ်တယ်လို့ဒီစားများရဲ့ menu လေးပေါ့နော်ဆူရှီတွက်ဆိုရင်လည်းကျွန်တော်ဒါပေါ့နော်ဒီဘက်ကဒါမရှင်းလေးကိုသူကပြန်ပြီးအပွားနေတင်ထားပေးရဲ့ပြီးတော့ grill လုပ်ပေးထားပါပေါ့နော်ပြီးတော့ဒီဘက်ကကျွန်တော်ဒါတူဘီကိုကျွန်တော်ဒါပုံဥလေးပါမယ်ပြီးတော့ဒီဘက်ကကျွန်တော်တူနာလေးကိုကျွန်တော် spicy ရတာလေးအဲ့ဒါလေးပါမယ်ဘေကွန်တို့ဒီဘက်ကပစုံတို့လည်းပါမှားပါပေါ့နော်ကျွန်တော်ဥဒါလေးဒါဆယ်မွန်တစ်ပွဲလောက်ရအောင်လားမနော်ဆူရှီဆိုရင်ဘလို့ကြိုက်လို့ကြိုက်မှာမသိဘူးအရင်ကြိုက်တာဆယ်မွန်ခေါင်းအောင်မှာသူကပြန်ပြီး grill လုပ်ပေးထားပုံစံလေးပေါ့နော်အဲ့တော့ကိုကတကယ်လို့အချင်းတွေပိုင်းနဲ့တွဲစားခြင်းနဲ့ဆိုရဲတမ်းမြခြင်းလေးပေးပါရဲ့။ဟိုကောင်းနေတော့အစီနှစ်ပြေးသွားတယ်လို့ခံစားရတယ်။တော်ခေါင်းပိုင်းဆိုတော့လေတော်တော်လေးအစီနှစ်ပြေးသွားပြီးအရသာရှိရခင်ဗျ။ဒါလေးဆိုရင်ကျွန်တော်ဒါဘီယာဥပောင်းနဲ့တွဲပြီးမြည်မယ်ဆိုရင်ကို့အစင်ပြပါနော်။
ဒါလေးကကျတော့ခေါ်စားပါပထုတ်ပေါ့နော်ပထုတ်ကြော်ပေါ့အထက်မှာအတိုင်းပြည့်ပဲဟုတ်လားอืมကဲအခုကတော့ဆာလိုင်းစတိတ်လေးပါဒါလေးကကျတော့အမဲသားရဲ့ခစင်သားလေးကအသားလေးကိုဆိုတော့တုံးပေးထားပါဗောနော်ပြင်ပေးထားတဲ့ပုံစံလေးရရဲ့ဒါပေါ့နော်မီဒီယံပုံစံလေးဆိုတော့အတားတော်တော်လေးနူးညံ့တယ်သူ့ရဲ့ဆော့လေးရတယ်တော်တော်လေးအရသာရှိရပါဘောနော်ဒီအကြီးကဒီစတိတ်နဲ့တော်တော်လေးလိုက်ဖက်အောင်တော့တင်ဆင်ပေးထားပါဘောနော်အကြီးကပရီမီယံစားပြီဆိုတော့ဒီလိုဘောနော်ဘီစတိတ်တို့ဆန်းနာမပြောဆာရှိမီတို့ပါပါပို့ပြီးစားတင်တာဗောဒါလေးဆိုရင်လဲဆယ်မွန်ဆူရှိဘောနော်ကိုကပရီမီယံဒါလေးတွေစားပြီးတော့ဆိုတော့လုံးဝဟော့ပေါ့ထိုင်းချိန်နေရောက်ပြီတော့ဒါစူကီယာကီစားပါမယ်ဟော့ပေါ့ကျဆွန်းနေတာရွေးချက်စရာအသားရအများကြီးရှိရဲ့အဲ့ဒီပြီးမှကျွန်တော်ဒါဒီဘက်ကအော်စတြေးလျန်ဘီဖလေးရဲ့ပြီးရကျွန်တော်ဒီဘက်ကဒါတုံးတက်သားလေးရဲ့ဒီဘက်ကဒူရီဖစ်လေးရဲ့ပြီးကျွန်တော်ဒါရေပွဲလေးရဲ့ခေါက်ဆွဲလေးရဲ့မှာထားပါရဲ့မလေးစပိုက်စီစီးဖူးလည်းမှာပါတယ်ဟုတ်ပါဒီဘက်စပိုက်စီစီးဖူးလည်းပါတယ်ဒီလိုအိုင်တမ်လေးရစားသွားအိုင်တမ်ပေါ်တော့ဘူဖေးမှာပါရခင်ဗျအာဒါဒူရီ၅သားကိုဒါတမ်မူရာပုံစံလေးကြော်ထားပါနော်တော်ရစီပုတ်တငယ်ကြီးမိသားစုနေတဲ့အတူတူဒါမှဂျပန်သားဘူဖေးဆိုင်နဲ့ဒါတန်းလုံးလုပ်ချင်တာပဲဖြစ်ဖြစ်အေးစီလေးဒိတ်ချင်တာပဲဖြစ်အဆင်ပြေတဲ့ညာလေးတို့ပေါ့နော်ကျုပ်ပေါင်းလေးဒါလည်းကျုပ်ပေါင်းလေးတော်လုံးအစိတ်ပုံနေနေနော်ဟုတ်တယ်တော်ဒါမှအသားလေးနဲ့အခုပေါ့နော်ကုကုလောလောလေးဒီလိုခလောက်ငွေပြီးတော့စိတ်ပြီးစားကြပါတော့เนาะအင်းဒီရာလဲကျွန်တော်တော့ကြက်ပြုတ်ရဲ့ base ကိုပဲယူလာဖြစ်တဲ့ကြောင့်ဝတ်သားရဲ့ဘာရှောင်းတဲ့လူတွေလဲစားလို့ရပါတော့เนาะ yes အဲ့တော့အကြိုက်ဆုံးအပိုင်ပါတော့အကင်းနေဒီမှာဆိုရင်ဒါအကင်းအတွက်ဆိုရင်အသားလေးစုံနေပါတော့အဲ့တော့ကျွန်တော်ဒါအသားလေးကိုစားချင်တာလေးမှားထားပါတယ်တားကင်းတဲ့ခါကျရင်ဖာဒရာကီဆော့လေးကိုတုတ်ပေးထားပါတော့။အာ။ပြီးတော့ဒီရမုတ်လေးမာပြီးစားအောင်မယ်။အခုကတော့အချိုပွဲနေနဲ့အာယုဂျယ်လီလေးရဲ့ဒီဘက်ကရှည်ကဲမုတ်လေးရဲ့ကျွန်တော်မှားလာပါရဲ့။တော်တမယာချင်းလေးပါတဲ့ခါကျဘလုံးရှင်းသွားပါပဲ။အဲ့တော့ကျွန်တော်ဒီနေ့စားခဲ့ဆိုင်လေးကတော့ The Sushi Bar ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်လေးမှာကျွန်တော်အခုလိုပေါ့နော်ဂျပန်စားလေးကိုအာလာကပ်ဘူဖေးလေးရပြတဲ့ကြောင့်ကိုတန်ငယ်ချင်းမိသားစုနဲ့တူတူဒါစားဖို့ကျွန်တော် recommend ပေးပါရယ်တကယ်လေးအစားတောက်တွေကလက်ဆက်ပြီးအရသာရှိရပေါ့နော်ဆိုင်လေးစားလေးကတော့ကျွန်တော်ဒါအမှတ်144တမဇေလမ်းမပေါ့ဗဟန်းမြို့နယ်မှာပဲရှိပါရယ်ဆိုင်ဖွင့်ချိန်ပြည့်ချိန်ကတော့မနက်7:00နာရီည9:00နာရီပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ညောက်ဗီဒီယိုကျွန်တော်ဒီမှာမဆုံးသတ်လိုက်ပါဦးမယ်နောက်လေကျွန်တော်ဘယ်ဆိုင်လေးဘယ်နေရာလေးခေါ်မလဲဆိုတော့ဆက်သွားကြည့်ပါဦးကိုတို့နောက်ဆက်အောင်နော်တပါ